Hello, I'm Glava. Okay, I have a therapy podcast can you choose like pare? But I'm also a piece of Lima solution, no? Alo, Ajari is a really pit day. Go so when I never sum yet to read the unity of blue tree, be your chit young gay jalis, well, you'll be done up your body. Journey of your chin, Aro, you're the IMI, what I mean.General blue tweet, how we met, though, now how we fell in love to war, I don't know. I was happy, Bill Chamai. Digaro, Jonathan Nero, Diaro, Javi, the door, Javi, Dabi, Met, Blue Gomlin, the Logi Ian, close fit at the engine, what I met, Yan, the Misa, Picket, and the gentleman, take care. Oh, do let him on my mobile. I write, I met Blue Tweet, I don't pitch, you know, Jonathan Momma, yeah.အဲ့တော့ကျွန်တော်တင်မောသားဆိုတင်မောမှာတင်မောပေါ်မှာဖြစ်နေတဲ့ချိန်မှာအဲ့တော့ဂျပန်မှာကန်းစင်တော့ဟိုကစ်ကက်လေးအဲ့တော့ကစ်ကက်ကရန်ကုန်မှာလည်းရရပါတယ်ဒါပေမဲ့ green tea ကရှားနေတော့အဲ့ကစ်ကက် green tea ကိုအဲ့ဒါကိုကျွန်တော်ဝယ်ပြီးတော့သုံးစတဲ့တော့ page အာ page မှာဖြစ်တယ်ဟိုက story မှာ facebook ရဲ့ story မှာ post တင်လာပြီး story မှာလည်းတင်လိုက်တယ်အဲ့ဒါကိုတောင်းစားတော်ကစ်ကက်တောင်းစားကစ်ကက်တောင်းစားအကိုညီမကို green tea ကစ်ကက်လေးကျွေးပါဆိုပြီးတော့အဲ့လိုပြောကလေးကလေးကြွေးပါဆိုပြီးပြောလဲပြောအဲ့တော့ဟာသူ့ရဲ့သဘောတော့ကသူကမုတ်တောင်းစားလို့ရှိရင်သူကကြွေးရအမြင်သူကဘယ်သူတောင်းစားစားကြွေးရအဲ့တော့ဆိုတော့ညီမသူ့ရောတိရကြပြောညီမတို့ကြားမှာတငယ်ချင်းတယောက်ရှိတယ်အဲ့တော့သူ့ရောတိရမြင်ဘူးရပေါ့နောက်တစ်ခါပတ်ဒီမှာသူကတော့မသိဘူးအဲ့ပျော်ဖို့နေမသိအညီမကသူ့ကိုမြင်ဘူးရတိရပေါ့နော်အဲ့ဒါ green tea ကလေးကြွေးပါအကွယ်အဆူစားခြင်းလို့ပါဆိုပြီးတော့သွားတောင်းစားသွားတောင်းလဲသွားစားရရဲ့ကြွေးမယ်နော်ဆိုပြီးအဲ့ဝင်နှစ်ထုပ်ရှိရနော်နှစ်ထုပ်လုံးခြံတာแต่เราจะนาวอยู่อ่ะไอ้กรีนทีแกะๆซะพี่ตองซ่าอ่ะนี่พี่แล้วซะติอ่ะพอเนาะหรอว่าเออแล้วตัวตองซ่าเออแล้วตูเนี่ยมองตะจากอมมันนี่เลยตองซ่าอ่ะพอตองซ่าในคามาจนเราตะบัวก็เราอ่ะโหกูก็เราดีมาชื่อเลยซะพอเวลุเลยลွယ်เลยพอเออเวลุเลยลွယ်ซะโอเคซ่าจินจุ้ยมาพอรู้ไปเปล่าไล่ตาไปแต่แม้ไอ้มาบลูขึ้นเลยซะสกาอะยังแต่เนเน่วีในคามาพอไอ้มาปูพี่แล้วตะพี่ๆสกาปูๆเปียวขึ้นเลยพอเปียวขึ้นเนี่ยปูพี่แล้วนี้สัตว์ตัวอ่ะพอไอ้มาเปียวขึ้นเนี่ยบลูขึ้นเลยซะไอ้มาพี่แล้วเราอ่ะဒီမောမှာရှိနေတဲ့ချိန်ဆိုကျွန်တော်လည်း online မှာရှိနေတာအားတဲ့ချိန်ဆို online မှာရှိရဲသူကလည်း online မှာရှိရဲထုံးတယ်ကျွန်တော်စကားတွေပြောတယ်စကားတွေပြောရင်းနဲ့ဘယ်လိုပြောလဲစိတ်ထဲမှာပေါ့သူကလည်းနည်းနည်း open type ဖြစ်တယ်အရင်ညုံနေတာမျိုးကြီးမဟုတ်ဘူးဘယ်လိုပြောအရင်မမူတတ်ဘူးကျွန်တော်ကလည်းဟိုပွင့်ပွင့်လင်းလင်းပဲဆိုတော့ပွင့်ပွင့်လင်းလင်းဆိုတော့အတိုင်းဟိုဘယ်လိုပြောလဲတယောက်ယောက်ကြားမှာပြောရတယ်လည်းအဆင်ပြေတယ်ပေါ့အဲ့လိုမျိုးဖြစ်ရင်းနဲ့အဓိကကတော့အဲ့ဒါပါပဲပြောရရင်တော့အဲ့ချိန်သူများကြီးခေါ်ရင်တော့ EC Clee လို့ပြောလို့ရအောင်အဲ့လိုမျိုးဖြစ်နေတော့ကျွန်တော်တို့ကဟိုကျွန်တော်တို့က EC Clee ဆိုတော့အဲ့လိုမျိုးဖြစ်နေမျိုးလည်းမရှိဘူးဘလို့လဲပြောရတော့တကယ်ချင်းလိုပဲတကယ်ချင်းလိုပဲရေးရပြောရယ်ပြီးလို့ရှိရင်သူကညနာအရင်ပြောင်းညနာအရင်ပြောင်းလို့ဆိုလေဘာပြောလို့ပြောနေမှမသိဘူးစကားလည်းရမြရယ်တနေ့လုံးသူ့ကြီးပဲဥဆောင်ပြီးပြောသွားအဲ့လိုမျိုးပေါ့နော်အဲ့လိုဆိုတော့တကယ်ကြောက်ကွက်လည်းပုံပြောအဲ့လိုပို့ပွင့်လေးလေးရံချလေးဆိုပို့အဆင်ပြေရယ်ကိုယ်စီပြောဆိုအဲ့လိုအညံ့အညံ့နေတဲ့မစမျိုးကလည်းပုံမလေး open type ဆိုတော့ကသူ့ပုံစံသဘောကျတယ်ကိုလည်းသဘောကျတယ်သူကတိလားမတိလားအဲ့ဒါတော့ချိန်ကျွေးနေပါဘာသဘောကျတယ်အဲ့သဘောကျတော့စပြီးတော့အဲ့လိုစကားကြီးပြောပြီးတော့နှစ်ယောက်အဆင်ပြေတော့မဲ့အချိန်မှာသူကစပြောရပါတော့အကိုကလည်းသဘောကျတယ်ညီမလည်းသဘောကျတယ်ဒါပေမဲ့ဟိုတွဲကြည့်မယ်ပေါ့နော်တွဲကြည့်မယ်ပြန်ရောက်လို့ရှိရင်တွဲကြည့်မယ်ဟိုဆိုဟိုဘာလဲပုံထဲမှာကြာချောရယ်လေပြမကဘလို့ရုပ်ရှိတယ်ဆက်ကိုမသိဘူးညာညာနေနေမှာပြမလေးရန်ခရမ်းမြင်မရဘူးချစ်ချင်းတော့မူမူသေးရပါတော့အေးအပြင်ရောက်လို့ရှိရင်တော့နှစ်ယောက်အချင်းလေးကြည့်ပြီးတော့ကြာဘယ်တော့မှမဟုတ်ပြမချောလမ်းချောလာတည်ကြနော်ပြမတခေါ်တခေါ်ပါအဲ့နဲ့ပြမတို့ညီမတို့ကတော့လည်းအကလုကိုအကိုတို့အဆင်ပြေလို့ရှိရင်တော့တွေ့ကြရပေါ့ဆိုပြီးတော့အဲ့ချင်းတွေပေါ့အဲ့ချင်းမှာသူတို့ကိုကြိုက်နေပြီးတော့ထင်တာပဲဟိုကျွန်တော်အပြင်မှာအဆင်ပြေစားကျွန်တော်ရုပ်ချောတာဆိုတာပေါ့ဗျာဟိုပြောပြောရင်ခါကျရှင်တချို့ကဒီသမီးစားမဖြစ်ခင်မှာတော့အရန်အဆင်ပြေကြရတယ်တကယ်သမီးစားဖြစ်တဲ့ခါမှာကျတော့အရန်ဘယ်လိုပြောလဲနည်းနည်းကတောက်ကဆာတွေတောင်းကြောက်နားလည်းမပေးနိုင်တာအဲ့လိုမျိုးတော်တော်များတယ်ပေါ့ချို့ကြလည်းချုပ်ချယ်တာမျိုးတွေဒါကတော့တသက်ထပ်ပြောပါဦးမယ်အဲ့လိုမျိုးတွေရှိတော့အဆင်မပြေအောင်ကြောက်တယ်ဘာလို့လဲဆိုတော့ကိုကငကိုရဲကအရန်ပွန့်ပွန့်လင်းလင်းနဲ့ပျော်တတ်တဲ့လူဆိုတော့ဟိုအပျော်ပဲပေါ့အပြတ်တော့လည်းမဟုတ်ဘူးပျော်တတ်တဲ့လူဆိုတော့တချို့ကြတော့ရှိရအကောင်မလေးကအပေါင်းတင်းကျွန်တော်မှလည်းများတော့ဟိုသွားရင်မကြိုက်ဘူးဒီသွားရင်မကြိုက်ဘူးဟိုလည်းမကြိုက်ဒီလည်းမကြိုက်အဲ့လိုမျိုးတွေရှိတတ်တယ်ဆိုတော့
အဆင်ပြေပါမလားဗောငါနဲ့ပြန်လာလို့ရှိရင်ကဲအကိုကဒီလိုမျိုးပုံစံအဆင်ပြေပါမလားအဲသူကဒီလိုပုံစံဗောဒါပေမဲ့နှစ်ယောက်ကဘယ်လိုပြောမက်ချ်ဖြစ်နေတယ်ဆိုတော့အဲ့တော့ပြန်လာရင်တော့ငါတို့ဒီလိုမျိုးလေးဗောတွေ့ကြည့်ကြရအောင်ဗောဆိုပြောလိုမျိုးအဲ့ဒါပဲပြန်ရောက်ခဲ့တော့လေပြန်ရောက်လာတယ်ပြန်ရောက်လာတဲ့ခါမှာအဲ့တော့မှတ်မဲ့ရကျွန်တော်ဟယ်ရီမာနော်အာတငယ်ချင်းနဲ့ရှိနေချိန်သူ့ကိုလမ်းခေါ်လိုက်တော့မှသူရောက်လာတွေ့ရပါတော့ပြန်လာကောင်လေးကိုတော့တွေ့ရအပြင်အမသူရောက်လာရောက်လာပြီးတော့ကျွန်တော်အညမှာပဲဆိုဘယ်လိုပြောစကားကြီးပြောကြရပြီးတော့နေအောင်တူတူပြန်ကြရပါအဲ့လိုမျိုးတိတ်ပြီးတော့ကျွန်တော်နေအောင်ကြာမှာတိတ်ဟိုဘောင်းနေစီးရောလဲတိတ်တော့လည်းမရှိပါဘူးအရင်မူတာမျိုးကြီးလည်းမရှိဘူးညီမတို့ဒါမှမဟုတ်ဟုတ်ပြန်တယ်ပဲဟိုအင်းညညတက်ကပ်ပြီးတွဲဆိုတဲ့ချာအဲ့လိုမျိုးပေါ့နော်ဟိုအရင် step တွေအများကြီးမခံမနဲ့ relationship step ကိုတခါတည်းခုံပြီးတော့တွားလိုက်တာပေါ့နော်နှစ်ယောက်ကအဆင်ပြေလို့ခံစားဘာလို့ဆိုတော့ဟိုခုကအသက်ဟိုဘယ်လိုလဲအသက်ကကျွန်တော်ကြီးရလို့မဟုတ်ဘူးပေါ့ဒါပေမဲ့ဟိုအသက်ရဲ့ဘိုင်းချာတခုကျွန်တော်ဆို25 20ပေါ့ဒီချိန်ကတော့ဟိုဘယ်လိုအပျော်ရေလျှောက်တွဲစိတ်ထဲမှာတမျိုးကြီးပဲဟိုနည်းနည်းလည်းအတီတကျတွဲနေတယ်လို့ထင်တယ်လေအဲကြောင့်ဟိုအဲ့လိုမျိုးကြီးခုတွဲနောက်ပြက်ခုတွဲနောက်ပြက်ခုတွဲနောက်ပြက်ဒါယောက်ျားလေးတော်တော်ကောင်းတော့ယောက်ျားလေးတော့ကဒါကိစ္စမရှိလေခုတွဲနောက်ပြက်တရားဘာပြောယောက်ျားလေးကဟိုလိုပြောလဲဟိုရက်ွက်စကားပြောရင်တော့အရှုံးမရှိဘူးပေါ့အဲ့လိုမျိုးကြီးပြောကြတယ်ဒါပေမဲ့ကျွန်တော်တို့တော့ကကြတော့ယောက်ျားလေးပဲဖြစ်ဖြစ် main girl ဖြစ်ဖြစ်အဲ့လိုမျိုးကြီးကြတော့မကောင်းလေအဲ့တော့ကျွန်တော်ကကဲအတီတကျတွဲချင်တယ်လာဒါတော့အကွာလေအတီပဲကြံကျင်တယ်အပြောမကြံကျင်အဲ့လိုမျိုးပေါ့သူကလည်း okay ရတယ်သူကလည်းအတီပဲကြံ okay ရတယ်ဒါဆိုငါတို့အတီကြံပဲလူတွေချင်းချင်း okay ပြီးပြီဆိုပြောလိုမျိုးပေါ့ဖြစ်သွားတာပဲအရင်ဟိုလိုမျိုးသူ့ရဖို့ငါဘနနာဘနနစ်ဘနလာအသေးတန်လိုက်တာတို့ဘာလို့အဲ့လိုမျိုးလုပ်ပြီးတော့ဟိုတကယ်လည်းတွဲပြီးတော့မှတောင်းတောင်းအဆင်မပြေပြတ်သွားတယ်လည်းအများကြီးရှိရတယ်အဲ့လိုမျိုးရှိတော့ကျွန်တော်ကတော့အခုတည်းလည်းအဆင်ပြေနေပါသေးတယ်အဆင်မပြေတဲ့အရာဆိုလို့တိတ်အများကြီးတော့လည်းမရှိတော့ခါကြောက်ရှင်သူ့ကိုနည်းနည်းဆုံးမရတယ်များတယ်ပေါ့အဲ့လိုဆုံးမရတဲ့ခါမျိုးမှာသူ့ကသဘောကျရှိတယ်သဘောမကျမျိုးရှိတယ်အဲ့လိုမျိုးခါကြောက်ရင်ကျွန်တော်တို့သူ့ဒီတိုင်းဘယ်လိုပြောမလဲကိုယ့်ရဲ့ကောင်မလေးကိုယ့်ရဲ့အနာဂတ်ဘာလဲအိမ်တောင်ရှင်မတို့ဆိုပြီးအဲ့လိုမျိုးတွေးပြီးတော့ပြောတာရေးဆုံးမရရှိရတယ်ဒါပေမဲ့ဒါကို तू ကဘယ်လိုထင်လဲဆိုတော့ तू စူရဲပေါ့ညံငါ့ကိုစူရဲစူနေတယ်ဆိုတာမျိုးကြီးရှိတယ်တကယ်ကျတော့ तू စူရမို့ဖြစ်စေချင်တာရောကိုလိုချင်တဲ့ပုံစံမျိုးဒီလိုမလုပ်နဲ့ဒီလိုလုပ်ရင်ပိုကောင်းမယ်ဆိုတဲ့ဟာကိုပြောပြချင်တာဒါပေမဲ့ခါကြအဲ့လိုမျိုးကတောက်ကဆအဲ့လိုပဲရှိရယ်ဟိုတခြားကိစ္စတော့မရှိဘူးဒါကျွန်တော်တို့အဲ့လိုတွေးလိုက်တဲ့အခါမှာတွေးတယ်ပြီးတော့ကျွန်တော်တို့ကြီးစားချစ်သူကြီးစားဖြစ်သွားတယ်ပေါ့အဓိကကတော့အမ်ဘယ်သူစရတော့ဘာဖြစ်လဲဆိုတော့အဓိကကတော့ကျွန်တော်ပေါ့မနက်မြောက်ကျွန်တော်တိတ်ကောင်းတဲ့ကောင်လေးမဟုတ်ဘူးဘယ်လိုလဲဆိုတော့ပြောလိုက်တာကြီးကဒိတ်ဟောညီမအကိုသဘောကျနေရတာဆိုကျွန်တော်အရင်စားမိလိုက်တာအဲ့လိုမင်းဘယ်လိုဆိုတော့ကျွန်တော်ကငကွေးပုံမလေးလင်းသမားဆိုတော့ဟိုဟိုဘာလဲပြောရတာဘယ်လိုလဲကိုလည်းသူစိတ်သိသူလည်းကိုစိတ်သိရောကိုကသဘောကျတယ်ညီမကကိုသဘောကျနေတယ်အဲ့လိုပြောလဲအဲ့ကြောင့်သူကဟာကနေငနေဖြစ်သွားပြောရတယ်နည်းတော့ခက်သွားတာပေါ့အဲ့ကကြာအမိန်ကလေးဘက်ကဆပြောတယ်ယောက်ျားလေးဘက်ကဆပြောရမှာဆိုတော့သူကလည်းနည်းနည်းတော့အချိန်ကတော့နည်းနည်းမူတာပေါ့ဒီဘာပြောလဲမင်းဆက်ပြောပါသူ့သဘောကျအချက်တရလေးအဲ့လိုသူကအရန်ပျော်တတ်တယ်အရန်ပျော်တတ်တဲ့အချက်ပြီးရလေလူတိုင်းနဲ့တဲ့ရလူတိုင်းနဲ့လေတဲ့အောင်ပေါင်းနိုင်တယ်နောက်ဆုံးသူလုံးဝသူစိတ်ထဲမှာလုံးဝအဆင်မပြေတဲ့လူအမှ तू ကမျက်နှာတစ်ချက်အပြည့်မခံနိုင်တယ် तू ကပြောနိုင်တဲ့အားတာချက်ပေါ့နော် तू မှရှိအဲ့လိုမျိုးပေါ့ဘလို့ဟဲ့လေဘလို့ဖြစ်လို့အဲ့လိုတော့ဟန်ဆောင်နိုင်ရလဲဆိုအားယူနေငါဟန်မဆောင်ပါဘူးဟန်ဆောင်နေဆိုတော့ပြောချင်တာကိုယ့်ရဲ့စိတ်ကိုအရင်ချုပ်တီးနိုင်တယ်မျိုးသိနိုင်တယ်ပေါ့နော်အဲ့လိုမျိုး तू မကျင်းနဲ့လာပြုံးပြီး तू ကြည့်ပြီးတော့ तू အဲ့တော့အရင်တော့ပေါ့ပဲအဲ့ဒါတခြားမှုမဟုတ်ကိုယ့်ကိုလည်းအဲ့လိုပဲမကျင်းဘူးဆိုလို့ရှိရင်မျိုးသိထားအေးရယ်ငါဘာဖြစ်တယ်ငါဘာဖြစ်တယ်ဆိုပြီးအာမပေါ်စီပေါ်စီနဲ့သူဆုံးပါပြီခိုးအဲ့လိုမျိုးပြီးတော့ပျော်တတ်တယ်နောက်ပြီးတော့ဟို main ကလေးဖြစ်တဲ့အတွက်ပေါ့နော်ကိုတွဲမဲ့ရကြလေးကြောက်ကြည့်ရကောင်ကသူ့မှာအလောက်ကိုင်းကောင်းကောင်းရှိတယ်အဲ့လိုမျိုးရှိတာပေါ့နော်အဲ့လိုမျိုးရှိတယ်ပြီးတော့ယောက်ျားကောင်းပြီးသားရတဲ့မှာပါတယ်နောက်တစ်ခုကအကြိုက်ဆုံးအချက်ကဟင်းချက်တယ်ပေါ့နော်ဟင်းချက်တာဟင်းချက်တာကတော့အရင်ကိုနဲ့မတွဲမှာမဟုတ်ဘူး तू ကအရင်ကတည်းကအဲ့လိုဟင်းချက်တဲ့ post တွေအမြင်နဲ့တင်နေရတယ်အဲ့ဒါညင်ညောစားချင်စားချင်တယ်လည်းပါအဲ့အချက်တွေအကုန်လုံးစုပြီးတော့သူ့ကိုသဘောကျပါဘူးပေါ့နော်တကယ်တော့ဟင်းချက်တာကဟင်းချက်တတ်တာရေရမဟုတ်ပေါ့ဒါရင်ကျွန်တော်ကငယ်ရဝါသနာပါတာဒါပေမဲ့အခုစခုတည်းလည်းသူ့ကိုတချို့ပြောရင်ဟင်းချက်ကြွေးဟင်းချက်ကြွေးတကယ်မဟုတ်ကျွန်တော်ကသူစားချင်မယ်ထင်တဲ့ဟာလေးကိုကျွန်တော်ချက်ချက်ကြွေးရပေါ့ဘာလို့လဲဆိုတော့ဟိုကျွန်တော်ကလည်းအိမ်မှာဟင်းချက်ဆိုငယ်ရကဘာလို့လဲဆိုတော့အိမ်မှာ
ဘာလဲအမေရှိတဲ့ခါကျတော့အမေရှိတဲ့အချိန်တော့ဆိုလို့ရှိရင်အမေဟင်းချတယ်ကျတော့အမြဲကူနေကြဆိုတော့ဟိုမတင်မဲဟိုအလိုလိုတက်နေတာအဲ့လိုမျိုးဆိုတော့ဒါရီကုံတော့ဟိုသူစားချင်တယ်ဆိုတော့ဟာတခုပြောလိုက်ရင်ကျွန်တော်ကဟိုဘယ်လိုပြောလဲအလိုလျောက်ဖန်တီးပြီးသားချင်တယ်ပေါ့အဲ့ဆိုဘယ်လိုသဘောကျကြလဲဘယ်လိုအချက်တွေကြောင့်သဘောကျလဲဟိုသဘောကျတာရှင်းရှင်းလေးပဲဘာလို့လဲဆိုတော့မြန်ပွင့်လင်းနေအဲ့လိုမျိုးပေါ့ဘယ်လိုပြောလဲငါနဲ့အဆင်ပြေနိုင်တယ်ပေါ့အဲ့လိုထင်လို့တခြားအချက်တွေမချစ်ဖို့ကောင်းမှာမဟုတ်ဘူးမဟုတ်လေမဟုတ်တာကြမဟုတ်ပါတော့ပါပါတယ်ဒါပေမဲ့အစွတ်ချက်ချောကောင်မလေးလည်းအများကြီးရပါလေမဟုတ်ပါတော့ပါပါတယ်ဘာဖြစ်လဲဆိုတော့သဘောကျတယ်သူကလည်းပွင့်ပွင့်လင်းလင်းပေါ့အဓိကကတော့ကျွန်တော်တို့တယောက်ကအဲ့ပွင့်ပွင့်လင်းလင်းဖြစ်လို့ပဲဟောဖြစ်တာတော့ကျန်တာကတိတ်ဘာမှထွေထူးမရှိပါဘူးအာအချစ်ကိုဘယ်လိုခံယူထားလဲဆိုတော့ကျွန်တော်ရှင်းပါတယ်ဟိုတယောက်တည်းနဲ့ပဲကြာကြီးတွေ့ွားချင်တယ်ဟိုတော့တဖို့ဖို့တွေ့ရတာကျွန်တော်စိတ်ဝင်စားဘူးလို့လည်းမသိဘူးစိတ်ဝင်စားတော့ဟိုအကယ်၍ကိုကဘယ်လိုပြောကျွန်တော်ရင်ရည်စားရှိခဲ့ရမယ်ပြတ်သွားလို့ရှိရင်နောက်တယောက်နဲ့ပြန်ဆရတဲ့ခါမှာအတိတ်တပံပြန်ပြီးအဲ့လိုဖြစ်ရရေကျွန်တော်မုန်းတာမကြိုက်ဘူးပြောရင်အခုဆိုတော်တော်များများဟိုဘယ်လိုပြောတငယ်ချင်းတွေပါရကျွန်တော်ဘယ်သူလဲဘယ်သူလဲဆိုအဲ့လိုတိလို့သာအတူဆိုလို့ရှိရင်လည်းကျွန်တော်တိပြီးသားမလို့တိတ်ထွေထူးမရှိအောင်မဟုတ်လို့ရှိလို့ရှိရင်ကိုကဒီအစအနေပြီးပြန် intro လုပ်နေရပါဘော main clip တရားကိုဆက်စားပြီးလာတော့ပြောပါအဲ့လိုအစပြန် intro လုပ်ရမှာဆိုတော့အဲ့လိုမျိုးကြီးတွေကိုလည်းစိတ်ဝင်စားပြီးတော့ပြင်းတာမပြင်းတာတည်းကျွန်တော်ကိုယ်တိုင်ကအဲ့လိုတယောက်တည်းကိုပဲနှစ်တိအကြိုင်ချီတန်ရောစင်နေနဲ့အဲ့လိုဖြစ်သွားချင်တာဟောဗျာအဲ့လိုသူများတငယ်ချင်းတွေလည်းရှိတော့တငယ်ချင်းတွေမှာလည်းအဲ့လိုတွဲလိုက်ပြက်လိုက်တွဲလိုက်ပြက်လိုက်သူတို့လည်းမကောင်းမှုကောင်းပါတယ်သူတို့လည်းဒါပေမဲ့ဟိုယောက်ျားလေးကတော့ကိစ္စမရှိဘူး main clean အနေနဲ့ကတော့အဲ့လိုမျိုးတယောက်စုတယောက်အဲ့လိုထားတာပိုကောင်းတယ်ပေါ့အကယ်၍အဲ့လိုတဖူဖူထားမယ်ဆိုလို့ရှိရင်လည်း public မှာမချပြပဲပေါ့ silent နေဆိုတော့အဆင်ပြေတော့ကျွန်တော်တို့မရဘူးဟိုအတီးပဲကြံအပြောင်းကြံအဲ့ဒါကြောင့်တူ official အချစ်ဘယ်လိုခံယူရလဲဆိုတော့ကျွန်တော်တို့အဲ့လိုမျိုးအကြာကြီးတွေ့ပြီးတော့ဒီတယောက်နဲ့ပဲအကြာကြီးအသက်တွေကြီးထိနေွားချင်တယ်ပေါ့ဒါပါပဲပြောပါဦးမမလေးရောဆိုတော့အချစ်ဆိုဘယ်လိုခံယူရလဲဆိုတော့ဟုတ်ပေးဆက်ချင်ပါနော်အဲ့လိုမျိုးဟမ်ပါလေအဲ့လိုပေးဆက်ချင်စားတယ်လေအရင် current မဟုတ်ဘူးအရင် age တွေရှိခဲ့တယ်အဲ့ဒီဟိုကဘလို့ပြက်ခဲ့ရဟာရှိရပေါ့နော်အဲ့ဒီဟိုကကိုနဲ့သူနဲ့ဘလို့ပြက်ခဲ့ရလေအဲ့လိုအကြောင်းရပေါ့ဘယ်သူဘယ် main claim ဆိုတော့ဟိုရီးစားတယ်တယောက်ပြီးတယောက်တော့ဖယ်ထားချင်တယ်နော်အဲ့လိုမျိုးဆိုဒီတယောက်နဲ့ဟိုကငါဘလို့ပြက်ခဲ့ရလေဒီတယောက်နဲ့ဟိုကဘလို့ပြက်ခဲ့ရလေအဲ့လိုမျိုးပြက်ခဲ့ဟာအေးကိုတင်ကန်းစာယူပြီးတော့သူ့နဲ့ကြတော့ကိုကအကုန်ပြောင်းခဲ့ရပါတော့ဥမာအရင် relationship ကကိုကသူ့ဘောတအားဆိုးခဲ့ဆိုးလာပြက်လည်းပြက်သွားတော့အဲကိုဟတ်ကော်ကြီးကြံခဲ့အဲ့လိုမျိုးဟာမျိုးဆိုလို့ရှင်ဒီအချိန်မှာကြတော့ကိုကသူ့မဆိုးတော့ကိုသူ့မဆိုးအဲ့လိုမျိုးပေါ့နော်ဟိုတော့နားလည်းပေးရအောင်ပါဘူးအဲ့လိုမျိုးလုပ်ပေးရအောင်ပို့ချစ်အောင်နေရပေါ့နော်အဲ့ဒီလူဆိုတော့ဆိုတော့ကိုအလျှော်ပေးတဲ့လူကိုသူကပို့ချစ်တယ်ပိုချစ်တယ်ဆိုတော့ဟိုကိုကဘာလို့အဆုအရင်ချစ်တာလဲလို့မင်းလို့ရှိရင်တခုမှပြောရင်ဆိုတော့အရင်အနစ်နာခံနေတော့အဲ့အဲ့လိုမျိုးကိုစိတ်တမှာတော့အချစ်ဆိုတာတူပြောနေရောပဲကိုကမြင်ချင်တယ်ကိုကြောင့်ကိုလှုပ်လိုက်လို့တခုခုအဆင်မပြေသွားမှာလို့ကိုကအရှက်ရွာသွားမှာပေါ့ဆိုရင်စိတ်ပူပဲပေါ့နော်နောက်တစ်ခါကျတော့စိတ်မြင့်သွားမှာဟုတ်ကိုလှုပ်လိုက်လို့စိတ်ညင်သွားမှာတနေရာသွားချင်တယ်မသွားဘူးလို့ပြောလိုက်လို့ရှိရင်သူလည်းစိတ်ညစ်တယ်သူစိတ်ညစ်ရင်ကိုလည်းအော်တိုစိတ်ညစ်တယ်ဒါပေမဲ့လှုပ်လည်းမလှုပ်ချင်ဘူးအဲအဲ့လိုမျိုးအခါမျိုးရှိတယ်ဒါနောက်ကိုယ့်အကူတော့သူ့ကိုတဖြည်းဖြည်းနဲ့ဟိုလှုပ်ပေးရမျိုးပေါ့နော်သူစိတ်ချမ်းသာမှုကိုပဲအရင်ဦးစားပေးရပေါ့အဲ့လိုမျိုးဟာအဓိကတော့သူစိတ်ချမ်းသာမှုအဓိကပဲပေါ့ဟုတ်ဘူးနောက်တစ်ခုကလည်းကိုယ်တိုင်ကလည်းသူ့ကိုတကယ်ရည်ရွယ်ထားရယ်တကယ်လည်းအတီကျွဲထားရေပေါ့နော်နောက်ကလူတွေလည်းတော်တော်များများတည်ရေ public တွဲရေဆိုပေမဲ့ကိုမိုင်းတည်းတည်ရေလူကလည်းတည်ရေပေါ့နော်အဲ့လိုမျိုးဖြစ်တဲ့အတွက်မပြည့်ချင်တော့ဘူးမပြည့်ချင်တော့ဘူးအဲ့တော့အဆင်ပြေရေအဆင်မပြေအောင်ညှိအစိုးရကျတော့ဘယ်လိုလူမျိုးလဲဆိုတော့မကြိုက်ရင်တည့်ပြောမညုံထားနဲ့မကြိုက်ဘူးလုံးဝအဲ့လိုမျိုးတည့်ပြောကြိုက်တာပြောလို့ရတယ်အဲကြိုက်တာပြောမကြိုက်တဲ့ချက်ကိုပြင်မယ်ပြင်ပေးနိုင်လို့ပြင်မယ်မပြင်ပေးနိုင်ရင်လည်းမပြင်ဘူးပေါ့နော်ဒါပေမဲ့အရာရာတိုင်းကြီးကိုတော့လိုက်ပြင်ပေးနိုင်တယ်လို့တော့ဒီမှာပြင်မယ်ကြည့်ပါအဲ့လိုမျိုးဟိုရရတယ်ပြောကျွန်တော်နဲ့သူကြားမှာရန်တော့မဖြစ်ရောမဟုတ်ဘောသမီးစားဆိုတော့ဖြစ်တာလည်းဖြစ်တယ်
ပြန်ဖြစ်တယ်ဆိုတော့လေအဲ့လိုကိစ္စကြီးကြီးမားမားဆိုကိစ္စကြီးကြီးမားမားလည်းမဟုတ်ဘူးဥပမာဘယ်လိုလဲဆိုတော့ကျွန်တော်ကဘေးတိုက်မှာတငယ်ချင်းရှိတယ်အဲ့တငယ်ချင်းစီသွားရင်သူ့မပြောပဲသွားလို့ဆိုရင်အဲ့သူ့ကိုဘာလို့မပြောတာလဲဆိုတော့သူ့ကိုအလေးမထားဘူးပေါ့အဲ့လိုမျိုးဖြစ်တာကိစ္စကြီးလားဆိုလို့ရှိရင်လည်းကိစ္စကြီးလည်းမဟုတ်ပြန်ရောအဲ့လိုမျိုးအဲ့ကြရင်ဘာလို့ပြန်ဖြစ်လဲလို့တော့တော်တော်စဉ်းစားอยู่อ่ะမောင်နှစ်ယောက်ချမ်းမှာဘာကိစ္စရှိလို့လဲပေါ့ဒါချို့ကြတော့ရှိရကွာအဲ့နောက် main ကလေးနဲ့နောက်ကောင်မလေးနဲ့ရှုပ်လို့နောက်တစ်ယောက်နဲ့ရှုပ်လို့ဥမာကိုကောင်မလေးကနောက်တစ်ယောက်နဲ့စကားပြောလို့အဲ့လိုမျိုးကြောင့်ဖြစ်တာလားဆိုအဲ့လိုမျိုးကြောင့်လည်းမဟုတ်ကျွန်တော်နှစ်ယောက်ချမ်းမှာဖြစ်ပြီးဆိုဘာမှမဟုတ်တဲ့ PC တိတ်လေးတွေကနေစဖြစ်တာအဲ့လိုအများရယ်ပြီးတော့တခုရှိတာကျွန်တော်ရန်ဖြစ်ပြီးဆိုဥမာကျွန်တော်နှစ်ယောက်တည်းရှိပြီးဆိုရှင်တော့ကျွန်တော်အသိပြောတာကျွန်တော်တို့ဘယ်တော့ဘယ်တော့ပြောဘယ်တော့မှလက်တော့မပါဘူးဟိုအခုထိလည်းလက်တခါမပါဘူးနောက်လက်ပါမှလည်းမဟုတ်ဘူးလို့ဆိုကျွန်တော်ကဟိုလက်ထဟိုပါဇက်နဲ့ကြီးကိုကျွန်တော်ဟာပါဇက်နဲ့ကြီးပါဇက်နဲ့ကြီးအရင်နောင်ပြောတာအေးနောင်တော့ကျွန်တော်အရင်ပြောတတ်တယ်မိမပါဇက်ကြီးကြတယ်ဟာအဲ့လိုမျိုးပေါ့ဒါပေမဲ့သူ့ကိုလက်ဖျားနဲ့အောင်မသိဘူးဟောလို့ဆိုတော့ပြီးလို့ရှိရင်လည်းကိုကပြန်ပြီးတော့ဟောဖြစ်ပြီးဆိုတော့ကျွန်တော်စိတ်ဆိုးရင်လည်းကျွန်တော်ဖွင့်ပြီးဝုန်းကနေထတောက်တယ်ပြီးရင်ပြန်ညင်တော့ပြီးရင်အစုလေးအချစ်ကလေးဆိုဖြစ်သွားတယ်ကျွန်တော်ကလည်းမိမနဲ့ယောက်ျားလို့ဘာမှမဖြစ်နေသလားတော့ကောင်းမိရတယ်သူကမင်းကလေးလိုပဲသူအရင်ဆက်စားပြောမှာဆိုရင်နင်ကမင်းကလေးလိုပဲနင်ကမင်းကလေးလိုပဲဆိုရင်မကြိုက်ဘူးနင်ကမင်းကလေးလိုပဲပြောတကယ်ကြတယ်အဲ့လိုသူကစိတ်ကောက်တယ်နော်စိတ်ကောက်အင်းငငယ်စိတ်ကောက်ဘလော့ပါဟာမဘလော့ပါဘူးဘလော့နင်မက်ဆန်ဂျာမှာဘလော့မက်ဆန်ဂျာမှာဘလော့တာလေမက်ဆန်ဂျာမှာဘလော့ပါဟာဘုန်းကြီးဆက်ရယ်ဘုန်းကြီးဆက်တယ်ဘုန်းကြီးဆက်တယ်အဲအဲ့လိုဘလော့ရလေဘလော့ပြန်ပြီးဆိုစိတ်ပြေသွားတဲ့အခါကျရင်ဘလော့ပြန်ပြီးသွားဘာခဏပါမယ်9မိနစ်တော့ကြာအဲအဲ့လိုပဲပေါ့နော်ပြီးရင်စိတ်ရမ်းဖြစ်ပြီဆိုရင်အာ तू อ่ะဝူးอ่ะနဲ့ဟာပြောအဲညဘာဖြစ်တယ်ငါဘာဖြစ်တယ်ဟောငါဖြစ်ဖြစ်ပြောပြဿနာဆိုတာဒီလိုဖြစ်ဝူးဝူးอ่ะနဲ့ဖြေရှင်းလို့မရဘူးအေးအေးစစ်စစ်ပြောဆိုပြီးတော့အဲ့လိုမျိုး तू อ่ะကြတော့အဲ့လိုဖြစ်ပြီးရင် तू ပြောလိုက်တယ်ပြီးလို့ရှိရင်ตัวตัวแล้วเปียวอ่ะตัวตัวแล้วใส่มะกองเปลี่ยนผิดพี่แล้วตัวตัวเปลี่ยนนี่เปลี่ยนใหญ่มาตัวใส่กောက်ลูกตัวฟ้องกว่าฟ้องซะลูกตัวฟ้องมากันแล้วรอบต่อไปเปลี่ยนไม่ขออูสุรุษิอ่ะตัวอ่ะเตียแล้วลาวเลยไอ้อะไรမျိုးนะไอ้จ๊ะเนี่ยก็เปียงทาซะล่ะโอ๋เจอแล้วตัวชอบเอ๊ะไอ้เลยจนเราเลยชอบกันจริงอ่ะပြီးတော့ကျွန်တော်တို့ကြာမှာရန်ဖြစ်တယ်ဆိုလို့ရှင်အဲ့လိုမျိုးပေါ့အခုလိုလူကြောက်ကြာကျွန်တော်တို့ကြာကတောက်ကစားဖြစ်တယ်ဆိုလို့ရှင်အဲ့ဒါဘာမှမဖြစ်ဘူးသူလည်းကျွန်တော်သူ့ဖူဟာလည်းမသိဘူးသူတကယ်သူ့ဖူလည်းကျွန်တော်မသိဘူးဒါပေမဲ့ပြီးတော့မှနှစ်ယောက်တည်းရှိတော့မှဒါအဲ့ဒါမင်းငောက်ဘာလို့အဲ့လိုပြောတာလဲငါးနေအဲ့လိုပြောတော့လူကြားသူကြားတော့အမြဲရံမဖြစ်ဘူးဘာလို့လဲဆိုတော့ရုပ်ပေါက်တယ်လေတချို့ဆိုရှိရလမ်းလက်ကောင်ကမှကောင်မလေးကောင်လေးစိတ်ဆိုးတယ်သိရမလားရပ်ပြီးတော့တီတီရေးကြည့်အဲ့လိုမျိုးဆိုဘေးမြင်မှာကိုကောင်မလေးကိုလည်းဟိုဘယ်လိုပြောမလဲတိတ်ခါကြတိတ်ခါကြရောဟိုကျွန်တော်တိတ်ခါကြမှကြတယ်ကိုကောင်မလေးရောအဲ့လိုမျိုးဘေးလူတွေဝိုင်းကြည့်တာမျိုးအဲ့လိုရန်ဖြစ်လို့ဟိုသူ့ကိုသူ့ရဲ့ image ကြရောအဲ့လိုမျိုးမဖြစ်စေချင်ဘူးဟုတ်နှစ်ယောက်တည်းရှိမှကိုရန်ဖြစ်လို့ပြောတာကိစ္စမရှိလေဘေးလူတွေကြားမှကြတော့အာနာမင်းတို့ကတော့အဲ့လိုရန်ဖြစ်ပြီဆိုရင်တော့နှစ်ယောက်တည်းရှိချင်သူကအသိအော်တာအကျရင်ကားပေါ်မှာသွားနေကားမောင်းနေရဆလမ်းလေးကြည့်ပေးပါဆိုရှင်လမ်းကြည့်ပေးဖုန်းဆက်ပေးအဲ့လိုနှစ်ခုလောက်ခိုင်းလိုက်ရင်သူအလိုလိုထပေါက်ကွယ်အဲ့လိုရန်တော့ခဏခဏဖြစ်တယ်ဘာမှမဟုတ်ပဲရန်ဖြစ်တာဒါပေမဲ့ကျွန်တော်တို့နှစ်ယောက်ကြားမှာတော့ရန်ဖြစ်လဲခဏပါဘာလို့လဲဆိုတော့ကျွန်တော်ညချစ်တာအဲ့တော့အချစ်ဆိုတော့ဘယ်လိုခံယူရလဲဆိုတော့ဟိုလိုမျိုးကြီးတော့မရှိကျွန်တော်ညအရန်ပွင့်လင်းလုံးတော့ပြောရတာဒါပေမဲ့အချစ်မှာ relation တစ်ခုမှာဘာလို့လဲဆိုတော့တယောက်တစ်ယောက်နားလည်မှုကရှိလို့ရှိရတယ်နားလည်မှုရှိရရင်ယုံကြည်မှုရှိရရင်တစ္ဆာဆာရှိရသူလဲကိုယ်ဘာလဲဘယ်လောက်ထိချစ်လဲဆိုသူတင်းမော့တက်တဲ့တစ်ချိန်သူမပိုင်ပဲမှမတော်အဲကိုယ်အဲ့လိုမျိုးထင်နေပြီးရပါတော့เนาะအဲ့လိုမျိုးနေပြီးတခါကျတငယ်ချင်းနေနဲ့အရင်ထွက်ချင်းသူ့ကိုဖယ်သွားတယ်ဘာလုပ်တယ်ဘယ်သူနေဆိုတာအကုန်လုံးသိချင်ပြီးตัวออนไลน์มาตัวตมุบมาซะตะคายจ่ายออนไลน์กว่านี่ไปแล้ว10ยะรอบเปี่ยวตัวไอ้10ยะรอบลงกูบาลุตะเหมี่ยวหายอีกอกลงเปลี่ยนปู่ไปท่าได้ตีชาปู่ไปท่าได้เบทีมาเบทัวร์เนาะบาสัวนายออกมาแล้วโหไลฟ์360ซะแอปพลิเคชันชื่อแล้วตัวอกုံเปลี่ยนชื่อโลยาบ่เนาะไอ้ลุเมย์ลงไปท่าด้วยโห10ยะรอบไลน์เปี่ยวว่าแล้วตูอ่ะกูบาลุนี่แล้วซอเปลี่ยนแฟยงเนี่ยอกုံลงตีได้ถ้าจัง2รอบจ่าได้มาน้าเล่นหมู่วอยุ่งจีหมู่วอตีสอดท่าอ่ะบ่เนาะโหนัดทุกข์จ่าတော့အစကြောရယောက်ျားလေးတငယ်ချင်းများတယ်။ယောက်ျားလေးတငယ်ချင်းပေါင်းတာများတယ်။သူ့ရှိရင်ရှိရယောက်ျားလေးတငယ်ချင်းအကုန်လုံးမိတ်ဆက်ပေးထားတယ်။အဲ့တော့သူဘယ်လိုပဲမဲ့တခြားလူရဟင်းနိကောင်မလေးကိုဘဲကောက်လေးနဲ့အပြင်မှာဘယ်လိုတွေးလိုက်တယ်နော်လို့ပြောရဲလာပြောစရာမလိုငါဘဲကောက်လေးနဲ့အပြင်သွားရယ်နော်ဆိုပြီးတော့တခါတည်းကိုပြောထားလိုက်။ तू ကအော်ဒါအတိပွား။ तू လည်းအပြင်မှာမြင်ဘူးရဲ့အတွက်ကိုနဲ့ကိုတငယ်ချင်းရဲ့ relation ရဲ့ဘယ်လိုရှိလဲဆိုတော့ तू ကောက်ကောက်သိရတဲ့အတွက်ဒါနှစ်ယောက်ကြားထဲမှာနားလည်မှုကတိဆောက်ရပါဘောနော်။
ဒီကျွန်တော်သူ့ယုံပါတယ်အဓိကတော့ယုံကြည်မှုပဲပေါ့ဘာလို့လဲဆိုတော့တမီးစားတော်များရံဖြစ်တာမယုံကြည်လို့ဖြစ်တာကြီးပဲဘာလို့လဲဆိုတော့ကိုကောင်မလေးကိုယုံကြည်တယ်။ तू ကငါ့ကိုတကယ်ချစ်တာတစ္ဆာမဖောက်တော့လို့အဓိကယုံကြည်မှုကချွတ်ကြောင့်မယုံမတင်ကားမျက်လုံးနဲ့ကြည့်ရင်တော့အရာတော့မတင်ကားစရာဖြစ်နေမှာပဲ။ကျတော့အဲ့လိုမျိုးမဟုတ်ဘဲနဲ့ကွာသူ့ကိုယုံတဲ့ခါကျတော့တုံတံကိစ္စဆိုတော့ဘာမှမပြောဘူး။ तू ချွတ်ဆိုရှိရလေ။ဟို Facebook မှာ Messenger မှာဖြစ်ဖြစ်ဟိုကိုကြီးစားနဲ့တခြားကောင်လေးတောင်စကားပြောတာအစား like ပြီးတော့ like ဖြစ်နေရမျိုးတွေပေါ့သိမလား။ဟဲ့နင်အဲ့ကောင် block ပေးနင်မဟုတ်နင်နဲ့ငါပြတ်မယ်အဲ့လိုမျိုးအဲ့လိုယောက်ျားလေးကြတော့ဘယ်ပြောလဲအရန် sensitive ဖြစ်တယ်ပေါ့တကယ်သူကဘယ်လိုလဲဆိုတော့ကိုကလည်းကိုကောင်မလေးကိုယုံတယ်ကိုကောင်မလေးကလည်းတကယ်ကိုကိုချစ်တယ်အဓိကယုံကြည်မှုပေါ့အဲ့တော့ကျွန်တော်ဆိုရင်ကျွန်တော်မိန်းကလေးတငယ်ချင်းတွေအများကြီးပဲမိန်းကလေးတငယ်ချင်းတွေများတယ်စကားကြီးလည်းပြောတယ်ဒါပေမဲ့သူတို့နဲ့လည်းဒိုင်းအပြင်နဲ့တငယ်ချင်းတွေအုပ်စုလိုက်သွားရင်ယောက်ျားလေးမိန်းကလေးရောပါတယ်ဒါပေမဲ့အဲ့လိုမျိုးခါမှာဆိုရှင်သူကျွန်တော်ကိုစိတ်ချတယ်ဘာလို့လဲဆိုတော့ဒီကျွန်တော်ကိုယုံလို့အဲ့လိုပဲကျွန်တော်ကလည်းသူသွားရတယ်ဘာလို့ကျွန်တော်သူ့ကိုယုံလို့အဲ့လိုပဲဘာလို့လဲဆိုတော့နေရာတိုင်းမှာမျက်စိတွေနားရည်ပဲလေတခုခုမဟုတ်တာလောက်ခဲ့သည်ရှိတော့လဲပြန်မြင်ရမှာပဲအဲ့တော့ကျွန်တော်တို့ကဟိုဘယ်လိုတွေးထားလဲဆိုတော့ရှိသမျှတွဲသမျှချိန်မှာကိုကလည်းအကောင်းဆုံးနေထားနဲ့သွားမယ်သူကလည်းအကောင်းဆုံးနေထားနဲ့အကောင်းဆုံးနေထားဆိုတော့ကိုကတစ္ဆာရှိမယ်ပေါ့အဲ့လိုမဟုတ်တာလည်းမလုပ်သူကလည်းအဲ့လိုလုပ်မယ်အကယ်၍မှားခဲ့သည်ရှိတော့မှားတဲ့သူကလူရောတက်သူတန်ရတန်ရပေါ့ဥမာကျွန်တော်တစ္ဆာဖောက်လိုက်တယ်ဆိုလို့ရှိရင်အော်သူဒီလောက်နားလဲပေးတာဒီလောက်ဖြစ်တာတော့မှကျွန်တော်ကအခွင့်ကောင်းကြီးတစ္ဆာဖောက်လိုက်တယ်ပေါ့အကယ်ဒီလိုမျိုးဖြစ်ခဲ့သည်ရှိတော့ तू ကအနိုင်မဲ့ तू ကစင်ပေါ့ပေါ့လို့ဆို तू အတက်နိုင်ဆုံးကောင်းမိခဲ့ကျွန်တော်အချက်မကောင်းလို့ဖြစ်တာပေါ့အဲ့လိုမျိုးအဲ့လိုပဲကျွန်တော်ကလည်းကျွန်တော်စိတ်ထဲမှာအဲ့လိုပဲတွေးတာဖြစ်တဲ့အတွက် तू နဲ့ညောက်ကျွန်တော်ညောက်ကြားမှာအဲ့လိုဖောက်ပါဆိုရင်တော့အဲ့လိုပါနေတစ္ဆာဖောက်ပါလို့ပြောရင်တော့မဖောက်ရမှာလည်းမဟုတ်ဘူးကျွန်တော်အဲ့လိုမျိုးစိတ်ထဲမှာဒီကိကယုံကြည်မှုပေါ့ယုံကြည်မှုရှိတဲ့ခါကျရင်တောင်းတဲ့တယောက်ကြားမှာအရန်မဟုတ်ကဟုတ်ကရေမတွေးမိတော့ဘူးမဟုတ်လို့ရှိရင်တော့အရာတော့မတင်ငါစရာတွေပဲကျွန်တော်အရင်တော့အရင်ကြီးစားတော့ဆိုလဲအဲ့လိုပဲအရင်ကြီးစားတော့တော်တော်ကြာပဲဟိုအရှိတော့ကြီးစားအဲ့တော့ဆိုရှင်ကျွန်တော်တငယ်ချင်းတွေအဲ့လိုအုပ်စုလိုက်ခီးသွားတာမျိုးဘာမျိုးဆိုတာစားအဲ့လိုဟိုဟာဖြစ်တယ်ပေါ့ဟိုတဝင်းတူတယ်အဲ့လိုမျိုးပြောရခက်ပါအဲ့လိုမျိုးပေါ့ဒါပေမဲ့သူကကြတော့အဲ့လိုမျိုးမရှိဘူးတခုခုဆိုလို့ရှင်ကိုနဲ့သူနဲ့ကြားမှာကိုတငယ်ချင်းတွေကလည်းအဲ့သူမိတ်ဆက်ပေးရတယ်အဲ့လိုမျိုးဖြစ်တဲ့အတွက်ကျွန်တော်ညောင်ချာမှာတစ္ဆာဖောက်တာမျိုးလည်းမရှိပါဘူး။ညောင်ချာမှာအမတ်တရားဆိုရင်အဲ့အမတ်တရားကတော့ तू ကစကားတအားများရဲ့အဲ့တော့ကိုကိုအရင်ဖုန်းဆက်ခေါ်နေပြီးအဆုနဲ့သူနေပြမလာသေးဘူးလားဆိုရင်အဲ့တော့မှတ်မှတ်ရရပါပဲ။ပြန်လာပြီမပြန်လာပြီဆိုရင် Harry's ကနေပြီးတော့အဆုရဲမတော်ပါနဲ့အဆုရဲဆိုပြီးသူဒီတိုင်းအိမ်ပြန်မပို့ချင်တော့ဘူးလမ်းလျှောက်ပြီးအောင်ပြန်ကြရ Harry's ကနေပြီးတော့သူ့အိမ်အထိကြောင်ကြောင်အထိကိုလမ်းလျှောက်ပြန်တယ်။အော်လမ်းလျှောက်ပြန်တော့အေးပေါ်လမ်းလျှောက်ပြန်မယ်ဆိုကိုစိတ်ထဲမှာထင်လိုက်တာအော် Harry's ကနေပြီးတော့တဲ့သွားတဲ့တဲ့ဒီစမှုတလမ်းအတိုင်းပဲသွားပြီးလို့ရှိရင်ဒီဥချမောင်လမ်းမကြီးအတိုင်းပဲသွားပေါ့နော်ပြီးလို့ရှိရင်ဟိုဘက်ကအဲ့ဘလို့ပင်လန်းခေါ်လဲအိမ်ရောက်ပေါ့အိမ်လန်းပေါ့နော်အိမ်လန်းတောက်လျှောက်တော့မယ်ဆိုတော့ဒါဟုတ်မလဲတွက်လေဒီလိုပတ်ပြောဟိုရောက်တော့လဲလေဒီကြိုက်ကဆန်လန်းနေရနေပြီးတော့ကွေပတ်ဟိုလန်းချိုလန်းချာရှိသမျှလန်းတကယ်မဟုတ်အဓိကတညာဝေးအောင်ဆိုပြီးတော့အဲ့လန်းချိုအထုပ်ကြီးကလည်းပါတယ်အဓိကသူလည်းအတူရှိချင်တယ်အချိန်မှာသူ့ကိုအိမ်ပြန်လည်းမပို့ချင်သေးဘူးအဲ့တော့အထုပ်ကြီးဆိုအထုပ်ကြီးအဲ့ဝါလေးအမတ်တရားဆက်တယ်လေစိတ်ညစ်တာစိတ်ညစ်တယ်ဆိုလေအတူတူရှိမှစိတ်ညစ်တာမဟုတ်ဘူးလက်ထဲမှာအထုပ်ကြီးပါအဲ့ထုတ်တယ်ကအလုတ်ကအစဒီဘက်မှာမယ်လီယာမှာအလုတ်ဆိုတော့အလုတ်ကနေပြီးတော့ဟောဖြစ်တော့အထုတ်တယ်လည်းပါအဲ့ထုတ်တယ်လည်းတည်ရသေးတယ်အဲ့ဟာအပြုံဘေးကနေထုတ်ရှုံစကားပြောဘေးကနေစကားပြောဆိုသူဟိုးငယ်ဘဝကနေပြီးတော့သူရီစားအောင်အဆက်ဆက်ထိပါပြီးတော့အခုတတိကိုနဲ့တွေ့တဲ့အချိန်ထိပါအဲ့ရပါအဲ့ဟာတော့တကယ်အကြီးအမတ်တရားအခုမှဘယ်လိုမျိုးအမတ်တရားရှိလဲအစုနဲ့ပတ်သက်ပြီးတော့နော်အမှတ်တရအများကြီးပါပဲအဓိကတော့အဆုနဲ့တွေ့တဲ့အချိန်ကကိုတော်အမှတ်တရလေးပါပဲဟုတ်တယ်ဘာလို့လဲဆိုတော့အမှတ်တရတွေကတော့အများကြီးပြောရမယ်ဆိုလို့ရှိရင်တို့ခီးတွေလည်းတွားကြတယ်သူမိသားစုလည်းပါတယ်အဲ့လိုသူမိသားစုပါတာကြီးလည်းရှိတယ်တငယ်ချင်းလည်းတွားတယ်လည်းရှိတယ်အမှတ်တရတွေကတော့ပြောမဆုံးမအောင်တောတုံးတော့တကယ်ဆိုတာအမှတ်တရသာပြောကြည့်ဆိုလို့ရှိရင် podcast ကို episode တွေအများကြီးထွက်လာမယ်အမှတ်တရတွေအများကြီးဒါပေမဲ့မင်းနဲ့ရှိတဲ့အချိန်တိုင်းကတော့အမှတ်တရပါပဲရှိပါကြီးအစားနဲ့အဆုံးထိနားထောင်ပြီးတဲ့အတွက်ကျေးဇူးတင်ပါတယ်။နောက်တစ်ပတ်မှာဆိုလို့ရှိရင်တော့တို့နှစ်ယောက်ကြားမှာ personal space လေးတွေထားပြီးတော့ relationship ကိုဘယ်လိုတည်ဆောက်လဲဆိုတာကိုပြောပြသွားမှာဖြစ်ပါတယ်။